အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Land Forex with the Discipline Trader Program ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဆိုရင်ကျွန်တော်တို့ဒါ A Trader's Journey ရဲ့ Episode 8ကိုရောက်ရှိလို့လာပြီဖြစ်ပါတယ်ကျွန်တော်ကတော့မျိုးရင်စံဖြစ်ပါတယ် The Discipline Trader Page ပင်နိုင်မျှဝေသူဖြစ်တယ်လို့ Project X Trading Team ရဲ့ Founder လည်းပဲဖြစ်ပါတယ်အဲ့တော့ Okay ကျွန်တော် Episode 8မှာတော့ဗာပြောသွားမလဲဆိုတဲ့အခါကျတော့ဒီနေ့ဆိုရင်ကဘာမှာကျွန်တော်အတန်ထွက်လာတယ်အဲဒီ stock market ကလည်း crash ဖြစ်တယ်အဲ့ဒီလိုပဲ crypto market ကြီးလည်း crash ဖြစ်တယ်ပေါ့နော်ဒီ bearish market အဖြစ်ကိုအဲတော်တော်လေးကူးပြောင်းလာတယ်အဲ့ဒီလိုမျိုးဖြစ်လာတဲ့ရက်မှာဆိုရင်ကျွန်တော်တို့ကအဲတချို့သောပေါ့နော်ဒီ trading နဲ့ပတ်သက်တဲ့ကျွန်တော်တို့ financial markets တွေကိုလေ့လာနေတဲ့သူတွေဒါမှမဟုတ်ရင်စိတ်ဝင်စားနေတဲ့သူတွေအတွက်ကအဲကျွန်တော်တို့အခုဆိုရင်ကဘာမှာကအာဒီ noise လို့ခေါ်တယ်ပေါ့နော်အတန်ကြီးအများကြီးရှန့်ထွက်လာတယ်အဲ့ဒီလို noise တွေတဲကမှTrading မှာတကယ်အရေးအကြီးဆုံးကဘာလဲဆိုတာကိုကျွန်တော်ကဒီ episode မှာမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ trading မှာဘာအရေးကြီးဆုံးလဲဆိုတာကိုပြောဖို့အတွက်ဆိုရင်အရင်ဆုံးကကျွန်တော်တို့ trading မှာဘယ်လို market တွေရှိတယ်လဲဘယ်လို market condition တွေရှိတယ်လဲပြီးသွားတော့တကယ် player တွေကဘသူတွေလဲဆိုတာကိုကျွန်တော်တို့ကအရင်သိဖို့လိုအပ်တယ်အဲ့တော့ကျွန်တော်တို့ကဒီ financial markets တွေမှာလူတွေကပေါ့နော် trading လုပ်ကြတယ်အထူးသဖြင့်တော့ institution တွေလုပ်ကြတယ် trader တွေ investor တွေကဒီ financial market တွေမှာtrading နဲ့ investment ကိုလုပ်ကြရတဲ့ဆိုတဲ့အခါမှာ financial market တွေကအခုဆိုရင်ဘယ်နှမျိုးရှိသွားပြီလဲဆိုတော့ whole အရင်ကတုန်းကတော့ကျွန်တော်တို့က financial markets တွေအားဆိုရင် stock market ရှိတယ်ပေါ့နော်အဲနောက်ပိုင်းမှာ forex market ရှိလာတယ်နောက်ပိုင်းမှာ crypto market ရှိလာတယ်စသည်ဖြင့် financial markets တွေရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ financial markets တွေဖြစ်တဲ့ stock တွေ forex တွေ crypto တွေမှာလူတွေဒီ trading တွေလုပ်ကြတယ် investment တွေလုပ်ကြတယ်အဲ့ဒီမှာကျွန်တော်တို့က trading instrument ဆိုတာကကြတော့ဘာကိုပြောတာလဲဆိုတော့အဲ့ financial market တစ်ခုတစ်ခုချင်းစီတိုင်းမှာရှိတယ်ကျွန်တော်တို့ trade or investment လုပ်လို့ရတဲ့ instrument လေးတွေပေါ့နော်ဥမာဘလိုဟာမျိုးလေးရှိလဲဆိုတော့ကျွန်တော်တို့ shelf AABL ဆိုရင်ဒါ Apple company ရဲ့ stock တွေပေါ့နောက် forex market မှာဆိုရင်လည်းကျွန်တော်တို့ဥပမာ USD JPY ဆိုကြပါစို့ဒါဆိုလေ instrument တခု crypto market မှာဆိုရင်လေကျွန်တော်တို့ဥပမာ RBNB USDT ဆိုရင်ဒါဒီ instrument တခုပေါ့အဲ့ဒါတွေကိုကျွန်တော်တို့ကဘာလို့ခေါ်ရလဲဆိုတော့ trading instrument တွေလို့ခေါ်တယ် trade လုပ်လို့ရတဲ့အရာတွေပေါ့နော်အဲ့တော့ financial markets အနေနဲ့ဆိုရင်ကျွန်တော်တို့က၃ခုရှိတယ် stock market ရှိတယ် forex ရှိတယ် crypto ရှိတယ်အဲ့ဒီမှာမှာကျွန်တော်တို့ trading instruments ပေါင်းမြောက်များစွာကိုလူတွေကကျွန်တော်တို့ trade လုပ်ကြတယ်တချို့တွေလည်း invest လုပ်ကြတယ်ပေါ့ဒါကတော့ရှိနေmarket ကိုပြောတာပေါ့နော် okay အဲ့တော့အဲ့ဒီရှိနေတဲ့ market တွေကိုဝင်တော့မယ်ဆိုတဲ့အခါမှာကျွန်တော်တို့ကနောက်ကိုကဘလိုမျိုးအသွင်သဏ္ဍာန်နဲ့ဝင်ရောက်လာတာလဲဆိုတာကိုကျွန်တော်တို့ကအရင်ဆုံးသိရမယ်ဗျနော်အဲ့တော့လူတော်တော်များများပေါ့နော်ကျွန်တော်တို့ဘသူကမှတော့မွေးကြတဲ့ဒီ trading instrument တွေ financial markets တွေနဲ့ယဉ်နှီးလာတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကအကြောင်းမျိုးမျိုးကြောင့်မလို့ financial markets တွေကိုကြားဘူးတယ် trading ကိုကြားဘူးတယ်ဆိုတဲ့အခါမှာလူတွေဒီအဲဒီ market ကိုစပြီးစိတ်ဝင်စားကြတယ်ဒီ market ထဲကိုဝင်ဖို့လေ့လာကြတယ်ပေါ့နော်အဲ့တော့စားစိတ်ဝင်စားတယ်ဆိုကြတဲ့ကတော့ရှင်းတယ်သိကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကြားဘူးတဲ့သဘောတဘာဝကတော့ဘယ်လိုဟာမျိုးရှိလဲဆိုတော့ဒီ market တွေကငွေရှာလို့ရတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကငွေကြီးအကျိုးမြတ်တွေရနိုင်တယ်ဆိုတဲ့အဲ့ဒီလိုမျိုးပေါ့နော်ဒီဒါ force up လည်းဖြစ်ဖြစ်မယ် marketing လည်းဖြစ်ဖြစ်မယ်အဲ့ဒီအကြောင်းရင်းကြောင်းမလို့လူအများစုကျွန်တော်ထင်တာတော့တရားရှိရင်တရားလုံးဟာအဲ့ဒီအကြောင်းရင်းကြောင်းပဲရောက်လာတာကျွန်တော်လည်းဒါကြောင့်ပဲရောက်လာတာပေါ့နော်အဲ့တော့ရောက်လာကြတယ်ဆိုတဲ့နေရာမှာတော့အဲ့မှာကျွန်တော်က market condition နှစ်ခုအကြောင်းအရင်ပြောရအောင်ကျွန်တော်တို့က market တွေက financial market တွေမှာ condition နှစ်ခုရှိတယ်နော်အဲ့တော့ market condition နှစ်ခုရှိတာမှာကျွန်တော်တို့ကဘယ်လိုမျိုးပုံစံရှိလဲဆိုတဲ့အခါကျတော့ပထမတစ်ခုကတော့ရှိတယ်အားလုံးသိတယ် bull market နဲ့နောက်တစ်ခုကတော့ဗာလဲဆိုတော့ bear market ပေါ့နော်အဲ့တော့ bull market ရှိတယ် bear market ရှိတယ်ဆိုတဲ့အချိန်မှာဘယ်အချိန်ကကျွန်တော်တို့လူသစ်တွေအဝင်ဆုံးအချိန်လဲဆိုရင်အဲ့ဒါဒီ bull market ပဲဆိုလိုတဲ့သဘောက market ကတက်တယ်တော့တက်ပြီးတက်မယ်ဟာဘယ်ဈေးတန်းထိဥမာ Bitcoin ဆိုဘယ်ဈေးတန်းရောက်တော့မယ် USD ဆိုဘယ်ဈေးတန်းရောက်တော့မယ် Apple stock ဆိုရင်ဘယ်ဈေးတန်းရောက်တော့မယ်စသည်ဖြင့်ပေါ့เนาะအဲ့ဒီလို bull market အချိန်မှာအဲကျွန်တော်တို့ဒါကလူသစ်တွေရဲ့နောက်ပြီးတော့ capital အစ်စ်တွေပေါ့ဒီ market ထဲကိုမဆိုင်တဲ့လူတွေရဲ့ငွေကြေးအစ်စ်တွေက volume အစ်စ်တွေဟာဒီအချိန်မှာစီးဆင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခုနကပြောတယ်လို့ပေါ့နော်ဒီ market ဒီမှာ trade လုပ်ရင်เนาะဟို risk ရှိတယ်ဆိုတဲ့စကားထက်ဒီ market ဒီမှာ trade လုပ်ရင်အာဒီလိုမျိုးငွေရအများကြီးရနိုင်တယ်မြန်မြန်ရနိုင်တယ်ဆိုတဲ့ဟာကပဲအဲကျွန်တော်တို့ကဒီလောကမှာအများသောအားဖြင့်လဲပတ်နေတာကျွန်တော်တို့တွေရဲ့အတန်တွေကမတိုးဘူးเนาะအဲ့တော့လူတော်တော်များများငွေရနိုင်တယ်
သူတို့အားလုံးရဲ့ရေဘူးရပေါ့နော် 95% of the people ရဲ့အဲဒီရေဘူးရမျောလင်းချက်ကိုကြည့်လိုက်မယ်ဆိုငွေများများရမယ်ငွေများရမယ်အဲတချို့နည်းနည်းပိုဆိုးတဲ့လူဆိုရင်တော့ငွေလွယ်လွယ်ရမယ်ဆိုရင်ဟာပါပါမယ်အဲဒီကနေပြီးတော့ तू ကဝင်လာတယ်ဝင်လာတဲ့အခါမှာကျွန်တော် Rates and Row Management UI ဘာမှသိစရာမလိုဘူးလူတွေကဘာရှိလဲဥမာကိုယ်မှတရားရှိရင်တရားစမ်းကြည့်လိုက်အာကိုယ်မှ1000ရှိရင်1000စမ်းကြည့်လိုက်တယ်အဲဒီလူမျိုးနဲ့ तू ကဘူးမားကက်မှာများသောအားဖြင့်ဝင်ကြတယ်အဲတော့ဝင်လာတဲ့အခါမှာတချို့လည်းကိုနီးနားလူရဲ့ sharing ပေါ့နော်ငါဟိုတနေ့ရတော့ဘယ် instrument ကိုပေါ့ဥမာ for example ပေါ့ဗျာအဲကျွန်တော်တို့ဒီမှာ forex မှာဆိုရင်ဥပမာ XAUSD ကိုဝယ်ထားလိုက်တာငါဒီနေ့ဘယ်နေရာမြတ်သွားတယ်စသည်ဖြင့်ပေါ့နော်တယောက်ချင်းစီက personally ဘေးပတ်ဝန်းကျင်ကို sharing လုပ်တဲ့အခါမှာဘေးကလူကစိတ်ဝင်စားလာမျိုးတွေရှိတယ် okay ဒါဆိုရင်ငါလည်းတရားလောက်စမ်းကြည့်လိုက်မယ်စသည်ဖြင့်ပေါ့စမ်းကြည့်လိုက်တယ်စမ်းကြည့်လိုက်တဲ့အခါမှာအဲသူလည်းသူထင်တာနဲ့သူလုပ်တယ်ပေါ့နော်အဲ့ဒီအခါမှာမြတ်တာလည်းရှိမယ်ရှုံးတာရှိတယ်ဒါပေမဲ့ bull market မှာလူတွေတော်တော်များတေးကြတယ်ဗျကျွန်တော်တို့က human nature အရာကဘိုင်းနဲ့ဆဲလ်မှာများသောအားဖြင့်လူသစ်တွေပေါ့နော်ဝင်လာတဲ့လူသစ်တွေများသောအားဖြင့်ဘိုင်းကိုပဲရွေးကြတာများတယ်အဲ့တော့ဘိုင်းနဲ့ဈေးတွေကတက်တယ်လူတွေကဈေးတက်တယ်ဆိုတာကိုကြိုက်တယ်ဝယ်ရတယ်ဆိုတာကိုကြိုက်တယ် human ရဲ့တကယ်ကျွန်တော်တို့ရဲ့ basic instinct အရာရောင်းရတယ်ဆိုတာကိုကျွန်တော်ကသိမကြိုက်ဘူးနော်ဥမာဆိုကြပါစို့ဗျာငါကားလေးရောင်းလိုက်ရတယ်ငါခြံလေးရောင်းလိုက်ရတယ်အဲ့လိုမျိုးပေါ့နော်ရောင်းဆိုတဲ့စကားလုံးကကျွန်တော်ကဟိုဘာရဲမဟုတ်ဘူးဝယ်တာနဲ့ရောင်းတာနဲ့ဆိုဝယ်တာကိုလူတွေကပိုကြိုက်ကြတယ်အဲ့တော့ဘိုင်းနဲ့အဲ့တော့ဘိုင်းတော့ဖော်လုံးတစ်တွေလဲကျွန်တော်ဝင်လာတဲ့အခါမှာနော်ဘူးမတိဘာမတိဘဲအချိန်ဝဲဝဲမြတ်တဲ့အခါမှာလက်စတွေကပို့ပြီးကြီးလာကြတယ်ရနော် management ကိုလဲ risk and reward management ကိုလဲနားမလဲဘာမှမဟုတ်ဘူးဒါပေမဲ့ဝဲဆိုတဲ့အခါမှာဝဲကြတယ်ပေါ့နော်နောက်တစ်ခါမှာအဲ့မှာဘူးမားကက်မှာဆိုရင်လူတွေကပျော်လဲပျော်တယ်အားလုံးတော့ပျော်ကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချိန်မှာအန်ဒီယေကိုကြားရောက်လာမယ့်အန်ဒီယေကိုနောက်မတိသေးဘဲနဲ့ဝယ်ကြတယ်ဝယ်ကြတယ်အဲ့ဒီအတွက်ကြောင့်မလို့ဘူးမားကက်ရဲ့အခြေအနေမှာဆိုရင်လူတိုင်းလဲပျော်တယ်ဘာကြောင့်ဆိုဘူးမတိဘာမတိလူတိုင်းကဝယ်တယ်နောက်တစ်ခုကအဲ့ဒီအချိန်မှာ market ထဲငွေကြီးတွေဒီအများကြီးအသက်စီးဝင်လာတယ်ပေါ့နော်အဲဒါပေမဲ့အကုန်တော့မဟုတ်သေးဘူးဘယ်အချိန်မှာထပ်စီးဝင်လဲဆိုတော့ကျွန်တော်တို့က market ကအဲ့ဒါလေကျွန်တော်နောက်ရက်ကြရင်ကျွန်တော်တို့ဒီ project x ရဲ့တကယ်ကို education တစ်ခုဖြစ်တဲ့ video တစ်ခုကိုကျွန်တော်အဲဒီ sharing လုပ်ရင်းနဲ့အဲကျွန်တော်အဲ့အကြောင်းလည်းတကယ် detail မျှဝေပေးသွားဖို့လည်းရှိပါတယ်နော်အဲ့တော့ကျွန်တော်တို့ကဒီ bear market မှာဆိုရင်စလိုက်တဲ့အချိန်မှာလူတွေကဘာဖြစ်လာလဲဆိုတော့ကိုဝယ်ထားတာလေးကရှုံးလာတယ်ဥမာ forex မှာ trade လုပ်တဲ့သူတွေဆိုရင်အဲ့ဒီအချိန်မှာ margin တွေစပြီးထိလာတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ထပ်ပြီးတော့အကောင့်ထဲကိုကိုကဥပမာဒေါ်လာ100ထည့်ထားဆိုနောက်100ထပ်ထည့်ထားတော့1000ထည့်ထားတယ်ဆိုရင်နောက်900 1000ထပ်ထည့်ထားတော့စသည်ဖြင့်ပေါ့နော်အဲထပ်ပြီးတော့ deposit တွေထပ်လုပ်ကြတယ်အဲ့ဒီမှာပိုရှုံးလာတယ်တချို့လဲတော်တော်ထိခိုက်ခံစားပြီးရက်သွားတချို့ကမရက်ဘူးနော်ငွေကြီးတက်နိုင်လို့ပဲဖြစ်ဖြစ်လက်ကြီးလို့ပဲဖြစ်ဖြစ်နော် emotion နဲ့ထပ်ပြီးတော့ဖြည့်ကြတဲ့အခါမှာ bear market ရဲ့အစောဆုံးကာလအစောပိုင်းကာလတွေမှာတော့လူတွေကမနိုင်တော့ဘူးရှုံးလာတယ်အဲနောက်တစ်ခုကအဲ့ဒီမှာထပ်ပြီးတော့ငွေတွေကိုဖြည့်ကြတယ်နော်အဲ့တော့ကြားလေနောက်တချို့လဲ strategy တွေရှိတယ်ဗျာဥမာ dollar cost averaging လို့ဘာလို့လိုမျိုးပေါ့ဗျာနော်အဲ့ဒါကြီးကတကယ်တမ်း just bullshit ဗျာဘယ်နှမသုံးလို့မရအောင်နော်အဲ့တော့ကြလေထောက်ဝဲလေကြလေထောက်ဝဲလေထပ်ရှုံးနေ market က bearish ဖြစ်လေလေအာပိုရှုံးလာတာလေဟိုကြုံရတယ်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုး bull market ရဲ့တကယ်နောက်ပိုင်းကာလတွေနဲ့ bear market ရဲ့အစောနဲ့အလယ်ကာလတွေ ਆ ဆိုရင်ကျွန်တော်ဒီလောကမှာနော်မဟုတ်တဲ့လူသစ်တွေရဲ့ငွေတွေဒီလောကတွေကိုလှိမ့်ပြီးတော့ဒါစီးဝင်လာတဲ့ကာလတွေလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်စေအဲတချို့လဲစိတ်ဝင်စားတယ်ဒါပေမဲ့တချို့ရဲ့နော်ပင်ကို nature အရာငါကားကနာနာမသိတဲ့အရာကိုမလုပ်သေးဘူးဆိုတချို့ကမလုပ်ဘူးတချို့ကကြတော့တိစမ်းလိုက်မယ်ဆိုပြီးတော့စမ်းလိုက်တာတွေရှိတယ်အဲ့လိုနင်းနေပဲဒီလူတွေဟာဒီလောကကိုရောက်လာတယ်ပေါ့နော်အဲ့တော့ကိုဝင်မဲ့ market က financial market ကဘာတွေရှိလဲကျွန်တော်ခုနပြောသလိုပဲ stock ရှိတယ် forex ရှိတယ် crypto ရှိတယ်အဲ့ဒီလိုပဲအဲ့ market ထဲကိုလူတွေကဘယ်အချိန်မှာဝင်လဲအများသောအားဖြင့်ကတော့ bull trend မှာ bull market မှာဝင်လာတာများတယ်ငွေကြေးတွေကတော့ bull market ရဲ့ bear market ရဲ့အစောပိုင်းကာလတွေရဲ့မှာဒီထဲကိုလှိမ့်ပြီးတော့ဝင်နေများသောအားဖြင့်ကတော့အဲ့ဒီငွေတွေကပြန်ရသွားတယ်ဆိုတာမရှိဘဲနဲ့အဲ့ဒီဝင်လာတဲ့လူသစ်တွေ newbie တွေဟာဆိုရင်သူတို့ရဲ့ငွေကြေးတွေကိုအဲဒီ forex market ထဲမှာ crypto market ထဲမှာ stock market ထဲမှာတစ်ကဘာလုံးပေါင်းလိုက်ရင်အဲ့ဒီ financial market ထဲမှာထားခဲ့ရတာများတယ်အဲ့တော့ပထမအဦးဆုံးကျွန်တော်တို့သိရမှာကျွန်တော်တို့ကအဲ့ဒီ financial market တွေဝင်လာပြီဆိုရင်ကိုကဘာလဲဘယ်နေရာမှာရှိတယ်လဲအဲ့ဒါကိုသိဖို့လိုတယ်ကိုဘာလဲဆိုတာကိုကျွန်တော်တို့ကကိုဘဝမှန်ကိုအရှိအတိုင်းသိဖို့လိုတယ်အဲ့တော့ဒီ market ထဲမှာဆိုရင်ကျွန်တော်တို့ဒီ forex market ပဲဖြစ်ဖြစ်ပေါ့နော်
အဓိကတော့ forest market မှာဆိုရင်သူက major bank တွေရှိမယ်ပြီးသွားတဲ့အခါမှာကျွန်တော် liquidity provider တွေเนาะ liquidity provider LP တွေရှိမယ် brokers တွေရှိမယ်နောက်ပြီးသွားတဲ့အခါမှာเนาะဒီ major banks တွေအပြင်တကယ်တမ်းဘာတွေပါအောင်မလဲဆိုတော့ institution တွေရှိမယ်เนาะ institutional trader တွေရဲ့ institutions တွေဟာအများကြီးရှိလိမ့်အောင်မယ်ပြီးသွားတဲ့အခါမှာ medium size နဲ့ small size bank တွေရှိမယ်เนาะ retail market maker တွေရှိမယ်အားလုံးပေါ့เนาะကျွန်တော်တို့ရဲ့အပေါ်မှာအဲ့တော့အလွယ်မှတ်ချင်တော့ရှင်းရှင်းလေးပဲ trading နဲ့ပတ်သက်ရင်เนาะဘဏ်အကြီးတွေအသေးတွေเนาะနောက် government တွေနော် government တွေကိုယ်တိုင်ကလည်း forest market မှာ trader တွေပဲအဲ့လိုပဲ crypto market မှာဆိုရင်လည်းသူတို့တွေဒီ trade လောက်တာတွေရှိတယ်ရောင်းတာတွေဝယ်တာတွေရှိတယ်နောက်တချို့နိုင်ငံတွေကတော့လုံးဝဝယ်ပါဝယ်တယ်တချို့နိုင်ငံတွေကကြတော့ဘလို့ဟာမျိုးလဲဆိုတဲ့အခါကျတော့ဒီ trading မှာ crypto trading မှာဟင်ဘလို့လို့အစိုးရတွေကပါလာတာလေဘိုးဘန်တွေပါလာတယ်ဆိုတော့သူတို့သိစီရမိတယ်အဲ့ဒီ bitcoin တွေဘာတွေဆိုသူတို့ကပြန်ပြီးတော့ဝင်ရောင်းတာတွေရှိတယ်အဲ့ဒီနည်းနဲ့သူတို့ကလည်းငွေပြန်ရှာတဲ့အတွက်ကြောင့်မလို့အဲ government တွေကလည်းဟို crypto market မှာ trader တော့မဟုတ်ပြီမဲ့ market ထဲကိုရောက်ရောက်လာတာမျိုးတွေရှိတယ်ပေါ့နော် okay အဲ့တော့ဟိုအဓိကပြောချင်တာကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ forest ကိုလေ့လာတဲ့သူတွေအဲ့ဒီ trading ကိုလေ့လာတဲ့သူတွေအားဆိုရင်အလွန်မှတ်ချင်ရှင်းရှင်းလေးပဲတကဘာလုံးမှာတလောကလုံးကကျွန်တော်တို့ရဲ့အပေါ်မှာရှိတယ်ကျွန်တော်တို့ဒီ hori out ဆုံးလေးမှာရှိနေတဲ့ဘသူတွေလဲဆိုတော့retail trader နော်ကိုကကိုလေးလာတင်ယူရတယ်ကိုပစံကိုကိုစိုက်ပြီးတော့ကျွန်တော်တို့လုပ်ရတယ်အဲ့ဒီအတွက်ကြောင့်မလို့ပြောချင်တဲ့သဘောကနော်ဒီလောကကိုဝင်လာတဲ့အခါမှာအရင်ဆုံးကဘာကိုသိရမလဲဆိုတော့ကိုကဘာမှမဟုတ်ဘူးကိုရဲ့အထက်မှာ volume အကြီးကြီးနဲ့ market ကိုပြောင်းလဲနိုင်တဲ့နော်အရာမှန်သမျှကကိုရဲ့အပေါ်မှာအကုန်ရှိတယ်ဆိုတာကိုကျွန်တော်တို့ကသိထားရင်ရပြီကိုဘဝကိုကျွန်တော်တို့ကကိုသိရမယ်အဲ့တော့ကျွန်တော်တို့ဒီ retail trader တွေဖြစ်တဲ့အားလုံးကကိုဘဝမှာရှိတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့က retail trader တွေဒီ retail trader လို့ပဲပြုမူပြီးတော့ကိုကိုကိုအရှိတရားကိုလက်ခံနိုင်မှာကျွန်တော်တို့ဒီလောကမှာအောင်မြင်ပြီးတော့တင်ကြံနိုင်မယ်ဆိုတာကိုကျွန်တော်တို့တစ်ချက်သိရလိမ့်မယ်ပေါ့နော် okay အဲ့တော့အဲ့ဒီလောကတွေကိုအဲ့ဒီလိုဝင်လာတဲ့ trader တွေကကျွန်တော်တို့ 95% ကဘာဖြစ်နေတာလဲဆိုတော့ရှုံးနေတာเนาะ 95% ကျော်လောက်ဒီရှုံးနေတယ်အစဝင်လာတော့ကတော့လူတွေကဘယ်လိုလဲဆိုတော့เนาะကျွန်တော်တို့က quick rich လို့ခေါ်တာပေါ့เนาะ quick ဒီ quick rich scheme လို့ခေါ်တာပေါ့မြန်းများမြန်မြန်နဲ့လွယ်လွယ်ပတ်စံရမယ်ထင်လို့ဝယ်လာကြတယ်သူတွေရှိတယ်တချို့လဲအဲ့လိုတော့မထင်ဘူးဒါပေမဲ့ဟိုငွေတော့မြန်းများရမှာပဲဆိုတော့မျှော်လင့်ချက်ကိုရှိမယ်နောက်အဲ့တော့အဲ့လိုလူတွေကကျွန်တော်တို့များသောအားဖြင့်အကြာကြီးမနေနိုင်ဘူးနောက်ဒါကတော့သူ research အရာပေါ့เนาะအဲဒီတလားလောက်ကြာတယ်ဆိုရင် 40% လောက်ကမရှိတော့ဘူးတလားလောက်သာ forest ကိုလှုပ်ခိုင်းလိုက်နော်အဲကျွန်တော်တို့40ရာခိုင်နှုန်းကတလားလောက်ဆိုမရှိတော့ဘူးနှစ်နှစ်လောက်ပထမနှစ်နှစ်လောက်ဆိုရင်အဲ့ဒီ100ရာခိုင်နှုန်းတွေကဘလောက်ကနှုတ်ထွက်သွားပြီလဲဆိုရင် 80% လောက်ကနှုတ်ထွက်သွားပြီနော်နှစ်နှစ်လောက်ဆိုရင် 80% လောက်မှာဆိုနှုတ်ထွက်သွားပြီဆိုတော့ကျွန်တော်တို့ဘလောက်ပဲကျန်တော့လဲဆိုအဲ့လူ100ဝင်လာရင်အတတင်က 20% လောက်ပဲကျန်တော့တယ်9နှစ်လောက်ကြာပြီဆိုရင်တော့ only 7% ပဲနောက်ထပ်ဘလောက်လောက်ထပ်ထွက်တာလဲဆိုတဲ့အခါကျတော့ပြန်ပြပါဗျာ 13% လောက်ထပ်ထွက်သွားတယ်အဲ့တော့9နှစ်လောက်ကြာပြီဆိုဘလောက်ပဲကျန်တော့လဲဆိုရင်အဲကျွန်တော်တို့ဒီ 7% လောက်ပဲအောင်မြင်ပြီးကျန်တော့တယ်အဲ့ဒီ 7% နေရာမှာနောက်ထပ်နော် 2% လောက်ဒီထပ်ယော့သွားပြီးတော့ 5% အောက်ပဲနော်အဲ့ဒီလောက်ပဲရှိတဲ့ trader တွေဟာ winner အဖြစ်နဲ့ဒီလောကမှာအောင်မြင်ပြီးတော့တင်ကြံရစ်ခဲ့တယ်အဲ့တော့ပြောချင်တဲ့သဘောကကျွန်တော်ခဏခဏလည်းပြောဘူးတလို့ပဲနော် forex trading ဆိုတာကလူတိုင်းအတွက်တော့မဟုတ်ဘူးနော်အထူးသဖြင့် especially crypto ဆိုရင်ပိုဆိုးမယ်နော် forex တက်ကိုသူကပိုကြမ်းတယ်ပိုဆိုးမယ်အဲ့တော့ကျွန်တော်တို့ကအော်ဒီလို market တွေရှိတယ်ဒီလို market condition တွေဆိုရင်လူတွေကဝင်လာကြတယ်ဒါပေမဲ့ကျွန်တော်တို့က retail trader တွေဖြစ်တဲ့ပြီးသွားတဲ့အခါမှာဒီလောကကြီးရဲ့အောင်မြင်နိုင်ခြေဟာ 5% အောက်ပဲရှိတယ်ဆိုတာကိုတော့အရှိကိုအရှိတိုင်းသိထားမှရမယ်။နော်အရှိကိုအရှိတိုင်းသိထားမှရမယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒါအခုပေါ့နော်ကျွန်တော်အဓိကပြောချင်တာက trading မှာဘာအရေးအကြီးဆုံးလဲဆိုရင်ကျွန်တော်တို့ကအဲ့ဒီအရာတွေကိုအရင်အရှိကိုအရှိတိုင်းလက်ခံလာဖို့လိုအပ်တယ်။ဘာလို့လဲဆိုတဲ့အခါကျတော့ဒီအရာတွေကကျွန်တော်ခုနပြောသလိုပေါ့နော်ကျွန်တော်တို့မပြောရင်ဘယ်သူမှမပြောနေဘူးအများကြီးပြောမနေဘူးနောက်အဲဒီအာဘလို့တကယ် marketing ပေါ့နော် content တွေကိုဖတ်လိုက်ရင်အာငွေအများကြီးရနိုင်တယ်ငွေမြန်မြန်ရနိုင်တယ်ငွေတွေလွယ်လွယ်ရနိုင်တယ်ဆိုရဲဟာမျိုးတွေရပဲဒီလောကမှာအရန်ကိုကြီးစိုးနေတဲ့အတွက်ကြောင့်မလို့အဲကျွန်တော်ကတော့ပြောချင်တာဟုတ်တယ် financial markets တွေကတကယ်ကိုကမ္ဘာမှာအဲကမ္ဘာကြီးတစ်ခုလုံးရဲ့ငွေကြေးတွေအားလုံးနှီးပါးတောင်ရှိနေတဲ့နေရာတွေလို့ပြောလို့ရတယ်အရန်စိတ်ဝင်စားစရာကောင်းတယ်စိတ်ဝင်စားလို့တော့မရဘူးစိတ်ဝင်စားစရာကောင်းတယ် financial market တွေက stock တွေ forest တွေ crypto တွေရှိနေတယ်အဲဒီမှာ market condition တွေ bull market ရှိနေမယ် bear market ရှိနေမယ်ကျွန်တော်တို့ဝင်လာရင်ကျွန်တော်တို့ဒီ
အသေးဆုံး retail trader ပဲဖြစ်မယ်နောက်ပြီးတော့ဒီလောကလူတွေအောင်မြင်နေရမဟုတ်ဘူး 95% လောက်ကရှုံးပြီးပြန်ထွက်သွားကြရတယ်လူတွေကြီးပဲများတယ် 5% လောက်ပဲဒီလောကမှာတင်းကျပ်နေရတယ်အဲ့တော့ကျွန်တော်တို့ကရှင်းရှင်းလေးပဲ 95% တော့ loser တွေကဘယ်လိုတွေလုံနေလဲ 5% တော့နောက် winner တွေကဘယ်လိုတွေလုံနေတယ်လဲဆိုတော့မလိလာခင်မှာကျွန်တော်တို့ကအော်ဒီလောကဒီလိုတော့ရှိတာပါလားဆိုတော့နော် trading ကိုလုပ်တော့မယ်ဆိုအရှိကိုအရှိတိုင်းလက်ခံနိုင်ဖို့ဒီအရန်အရေးကြီးတယ်နော် okay အဲ့တော့ဘာအရေးကြီးဆုံးလဲဆိုတဲ့အခါမှာနောက်တစ်ခုကျွန်တော်ပြောဖို့ကြံသေးတယ်ဗျကျွန်တော်တို့များသောအားဖြင့်ပေါ့နော် trading ကိုစိတ်ဝင်စားပြီးဆိုတချို့သောသူတွေကနော်ဘာလို့လာလာမေးကြလဲဆိုတဲ့အခါကျတော့ဘယ် broker ကောင်းလဲအများသောအားဖြင့်ပေါ့နော် loser mindset လို့ပဲကျွန်တော်တို့အများတန်းယူဆတယ်တကယ်တမ်းကနော် trading ရဲ့ education ကိုတကယ်ရှိနေပြီ risk and reward management ရှိနေပြီတကယ်ပေါ့နော်အကျိုးမြတ်ကိုရအောင် trade နိုင်လောက်တဲ့ဝမ်းစာအသိပညာနဲ့အတတ်ပညာရှိတဲ့ trader တယောက်ကဘယ်သောအခါမှနော်ဘယ် broker ယူရမလဲလို့လာမမေးဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ broker selection ဆိုတာကျွန်တော်တို့ education ရဲ့ 100% မှာ 0% ပဲ။ဘယ်နေရာကမှအရေးပါမနေဘူး။အဲ့လောက်ကြီးအရေးကြီးတဲ့အရာမဟုတ်ဘူး။နော်။အဲ့တော့တကယ် trade နိုင်တဲ့လူတကယ်မြတ်အောင် trade နိုင်တဲ့သူကဘယ် broker မှာတော့ငါ trade သင့်တယ်ဆိုတော့သူ့သူသိတယ်ဗျ။အဲ့တော့ broker ဘယ်မှာ trade ရမလဲ recommend ပေးပါဦးလို့ broker နော်ဘယ် broker ကောင်းလဲလို့လာမေးတယ်ဆိုတော့အဲ့လူကညှုံးပေးလိုက်လေဘယ်လောက်ကောင်းတဲ့ broker ညှုံးပေးလိုက်ညှုံးပေးလိုက်ရှုံးပါပဲဘာကြောင့်လဲဆိုတဲ့အခါကျကျွန်တော်တို့ရှုံးနိုင်တယ်ဟုတ်တယ် broker က market maker ဖြစ်နေကျွန်တော်တို့ထိခိုက်တာလေးတော့အနည်းပါတော့ရှိကောင်းရှိပေမဲ့ကျွန်တော်တို့ဒီ trading လောကမှာရှိနေတဲ့အရှုံးအမြတ်က broker ကြောင့်ဖြစ်တာမဟုတ်ဘူးနော်အဲ့တော့ဘယ် broker ယူရမလဲဆိုတာဒီတကယ့်ကို nonsense ပေါ့နော်ဘာအတိတ်ပဲမှာမရှိတဲ့မေကွန်းအရေးလည်းမကြည့်ဘူးကျွန်တော်ဆိုဖြေးလည်းမပေးဘူးအဲ့လိုမေကွန်းမျိုးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဘာအရေးကြီးဆုံးလဲဆိုတာကိုမသိတဲ့အခါမှာတချို့သောသူတွေဒီနော် most people fail in life because they major in minor things ဆိုတာအဲ့လိုမျိုးပေါ့နော် minor things ပေါ့ဗျာ trading မှာဘယ်နားမှအရေးမပါတဲ့အရာတွေကို focus လုပ်ရင်းနဲ့သူတို့တွေရှုံးနေကြတယ်နော်ရှုံးနေကြတယ်ဒါကျွန်တော်အရှိကိုအရှိတိုင်းပြောပြတာโอเคဒါဆိုရင် trading မှာဘာအရေးအကြီးဆုံးလဲနော်အဲ့တော့ trading မှာတကယ်အရေးကြီးတဲ့ process ကခဏခဏပြောဘူးသလိုပဲ trading psychology လို့ခေါ်တဲ့ 60% ကအရန်အရေးကြီးတယ်ပြီးသွားရင်ကျွန်တော်တို့ money management လို့ခေါ်တဲ့ risk and reward management ဒီကျွန်တော်တို့အရန်အရေးကြီးတယ်နော်အဲ့တော့ risk and reward management ဒီ now money management လို့လည်းခေါ်ရဲ risk and reward management လို့လည်းခေါ်ရဲပြီးသွားရင်ကျွန်တော်တို့ technical လို့ခေါ်ရဲကောင်က 10% နဲ့အရေးကြီးတာကျွန်တော်တို့လူတွေ now အရန်အရန်ကို now အာယုံစိုက်နေတယ် strategy တို့ now trading now strategy တို့ဟာဘယ် indicator တွေသုံးမယ်ဘယ်လို technical တွေသုံးမယ်ဆိုရဲအဲ့ဒီ technical education တွေဒီ strategy တွေကတကယ်တမ်း 10% လောက်ပဲအရေးကြီးတယ်နော် 10% လောက်ပဲအရေးကြီးတယ်တကယ်အရေးကြီးတာကဘာလဲဆိုတော့ risk and reward management နဲ့now 60% က trading psychology အဲ့တော့ trading psychology ရဲ့ risk and reward management ရဲ့ပေါင်းရင် 90% လောက်အရေးကြီးတယ်ဒါပေမဲ့အဲ့ဒီလိုမျိုး 90% ကိုเนาะကျွန်တော်တို့ focus လုပ်ရမယ်အစား 95% လောက်တော့လူတွေက base strategy ကပို့ပြီးတော့ကောင်းတယ်လေ bear broker ပို့ကောင်းတယ်လေဆိုရဲအဲ့ဒီအတိတ်ပဲမရှိတဲ့အပေါ်ဒီမှာသူတို့တည်သွားနေတယ်နော်အဲ့တော့ okay ဒါဆိုရင်ကျွန်တော်တို့ကရှင်းရှင်းလေးပဲနော် trading ကိုစိတ်ဝင်စားတယ်ကျွန်တော်တို့ trading မှာတကယ်အောင်မြင်ခြင်းနဲ့ဆိုရင်အရေးအကြီးဆုံးကဘာလဲဆိုရင် trading psychology ကျွန်တော်တို့ရဲ့ trading psychology ဒီအရန်အရေးကြီးတယ်နောက်တစ်ခုက risk and reward management ဒီအရေးကြီးတယ်နော်အဲဒါမှခုနကပြောခဲ့တယ်လို့ပေါ့နော်လူတွေဒီအဲ့အရေးမကြီးတဲ့ပေါ့နော်ဘာတွေကို focus လုပ်နေလဲဆိုတော့ minor things တွေကိုအရန် focus လုပ်တယ်နော်အဲ့တော့ခုနကပြောတယ်လို့ပေါ့ဘယ် broker ကောင်းတယ်လဲတို့နော်လာမေးတာတို့နော်အဲ့ဒါတွေကိုအရန်နော် focus လုပ်ကြတယ်နောက်တစ်ခုကအဲ့ strategy တွေပေါ့နော် technical 10% လောက်ပဲအရေးကြီးတယ် technical တွေပေါ်မှာအရန် focus လုပ်တယ်နောက်တစ်ခုကပါလဲဆိုတဲ့အခါကျတော့ news တွေကျွန်တော်ကတော့ noise လို့ပဲခေါ်တယ်နော်โอเคအဲ့အကြောင်းကိုကျွန်တော်စပြီးတော့ပြောအောင်။ဘာကြောင့်မလို့အဲ့ဒီ noise တွေကအရင်မကြည့်ဘူးလေ။ဘာကို focus လုပ်ရမလဲ။အဲ့တော့အခုဆိုရင်ကျွန်တော် stock market ကြီးက crash ဖြစ်တယ်။ကျတယ်။နောက်crypto တွေလည်းကျတယ်။အဲ့ဒီအခါမှာလူတွေဒီနောက်ဘာကိုစိတ်ဝင်စားလဲဆိုတော့ဘာကြောင့်မလို့ crypto တွေဈေးကျရတာလဲ။နောက်တကယ် minor things တွေပေါ်မှာနော် focus လုပ်တာ noise တွေပေါ်မှာ focus လုပ်ကြတယ်။အဲ့ဒီမှာအမြဲတမ်းတော့ကျွန်တော်တို့ကတစ်ခုပဲဗျ။ noise တွေမှာကတော့အဖြေတစ်ခုတော့အမြဲပေးမှာပဲ။stock market ကြီးကဘာလို့ crash ဖြစ်တာလဲ။crypto market ကြီးဘာလို့ crash ဖြစ်တာလဲဆိုအခုဆိုရင်အဖြေတစ်ခုကျွန်တော်တို့က
resection ဆိုတဲ့အဖြေတစ်ခုဟာဒါပေးလိုက် resection ဒီဟုတ်တယ်ကျွန်တော်တို့တကယ်ဥမာ airline နေဆိုရင်ဒါစဉ်းစားရတော့မယ် hotel management hotel business ဒီလောက်တာတွေဆိုစဉ်းစားရတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူတွေဒီ resection စီးပွားကြလာရင်ဝင်ငွေရောလာမယ်ဝင်ငွေရောလာရင်ကျွန်တော်ဘာလဲဆိုတဲ့အခါကျတော့ personal spending limit ကြီးကျလာမယ်အဲ့လိုမျိုးလူတစ်ယောက်ချင်းစီရဲ့သုံးနိုင်တဲ့ငွေကြေးကြလာရင်ခီးရမသွားဘူးနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကစားဝတ်နေရအရေးကြီးတယ်ခီးသွားတာရှော့မယ်အဝတ်အစားတွေမဝဲဘူးရှော့မယ်ဖနာတွေမဝဲဘူးရှော့မယ်အဲ့လိုမျိုးလူတွေကသုံးနာတွေကိုရှော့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 လာရင်စီးပွားရေးလုပ်ငန်းတွေဒီကျက်တယ်စီးပွားရေးလုပ်ငန်းတွေဒီကျမယ်အဲ့တော့ resection ရဲ့ရိုက်ခတ်မှုဒီ business တွေပေါ်မှာရှိတယ်နော်ကျွန်တော်တို့ဒီ stock တွေပေါ်မှာလည်းရှိတယ် crypto တွေပေါ်မှာလည်းရှိတယ်မရှိဘူးလို့ပြောတာမဟုတ်ဘူးဒါပေမဲ့နော်အဲ့ဒါဒီတကယ်လုံးဝအရေးမကြီးဘူးဘာကြောင့်လဲဆိုတော့ market ကြီးဘာကြောင့်ကျတာလဲဆိုတာထက်ကျွန်တော်တို့တကယ်အရေးကြီးတာကအဲ့ဒီ noise တွေမဟုတ်ဘူးအဲ့တော့ဒီလောကတွေကိုဝင်လာပြီဆိုတဲ့အချိန်မှာကျွန်တော်ခေါင်းထဲမှာเนาะထည့်ထားမယ်အကြောင်းရင်းရာတစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတဲ့အခါကျတော့သတင်းတွေကိုအပျော်ပဲဖတ်ပါ news လို့ခေါ်တဲ့သတင်းတွေဒီတကယ်ကိုဘယ်နာဘယ်နာမှမှအရေးမကြီးပါဘူးတွားလဲဖတ်ဖို့မလိုတလို့အဲ့ဒီတွားဖတ်နေတဲ့လူတွေအကုန်လုံးကလေရှုံးနေတဲ့လူတွေကြီးပဲနော်တွားဖတ်ပြီး trade လုပ်ရင်ရှုံးမှာပဲတွားဖတ်ပြီးတော့ invest လုပ်ရင်ရှုံးမှာပဲအဲ့ဒီအတွက်ကြောင့်မလို့သတင်းတွေဒီပထမဦးဆုံးပေါ့နော်ကိုကတကယ် winner trader ဖြစ်ချင်တယ်ဆိုနံပါတ်1သတင်းဖတ်တာကိုရက်လိုက်ပါနော်ကျွန်တော်တို့အတွက်အဲ့ဒီ news တွေဒီတကယ်ဘယ်နာခါမှအရေးမကြီးဘူးနော်အဲ့တကယ်အဓိကအရေးကြီးတာဟုတ်ပြီဒါဆိုရင်ဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကများသောအားဖြင့်လူတော်တော်များများအဲ့သတင်းတွေကို fundamental ဆိုပြီးတော့စိတ်ဝင်စားကြတယ်ပေါ့နော်အဲ့တော့တကယ်နော်ကဘာမှာအကျော်ကြားဆုံး trader တွေရဲ့တယောက်ဖြစ်တဲ့ Bruce Kaufman ပြောခဲ့ဘူးတဲ့စကားတစ်ခုရှိတယ် For me technical analysis is like a thermometer now fundamentalists who say now they are not going to pay any attention to the charts are like a doctor who say he is not going to take a patient's temperature ဆိုဥမာဗျာဖြားနေလို့စေကန်လာပြတဲ့လူတယောက်ကိုနော်ကျွန်တော်တို့အဖျားတိုင်းဖို့အတွက်စိတ်မဝင်စားဘူးဆိုတဲ့ဟာမျိုးကအဓိပ္ပာယ်မရှိဘူးအဲ့လိုပဲနော်ပါလဲဆိုတဲ့အခါကျတော့ technical analysis ဒီအရန်အရေးကြီးတယ်အဲ့ဒါဘာကြောင့်လဲကျွန်တော်တို့က retail trader ဖြစ်နေလို့ solo တဲ့သဘောကကဘာမှခုနကပြောသလို resection ဖြစ်လာမယ် resection ဖြစ်လာရင်ဘာတွေထိခိုက်လာမလဲဘယ်လို business တွေကျမလဲအဲ့ဒါကိုတွက်ကြမယ်ချက်ကြမယ်ပြီးသွားရင်ခုနပြောတဲ့ major banks တွေ institution တွေကယင်းနှိမ့်နှံမှုတွေကိုသူတို့ပုံစံပြောင်းပြီးတော့လုပ်ကြတယ်အဲ့ဒီသူတို့ဘာလုပ်တယ်ဆိုရဲကျွန်တော်တို့ရဲ့အပေါ်မှာရှိနေတဲ့တကယ် big player တွေအကုန်လုံးရဲ့ယင်းနှိမ့်နှံမှုတွေသူတို့ဝယ်တာတွေရောင်းတာတွေကကျွန်တော်တို့ဘယ်မှာလာပေါ်လဲချက်မှာလာပေါ်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကသတင်းတွေကိုဖတ်ပြီးတော့ line နဲ့အစားနော်သူတို့တကယ်ယင်းနှိမ့်နှံမှုတွေကိုဘယ်လိုလုပ်တယ်လဲဘယ်နေရာတွေမှာလုပ်တယ်လဲဆိုတာကိုကျွန်တော်တို့ပြောပြပေးနိုင်တာဒီ chart ပဲအဲ့ဒီအတွက်ကြောင့်မလို့အဲ့ခုနကပြောတယ်ပေါ့နော်အဲ့ကျွန်တော်တို့ရဲ့အထက်ထက်မှာရှိသမျှတော့ big players တွေနဲ့ decision maker တွေအကုန်လုံးရဲ့လှုပ်လိုက်တဲ့ယင်းနှိမ့်နှံမှုသူတို့လှုပ်လိုက်တဲ့ဝယ်အဝယ်အယောင်အဲ့ဓာရီအကုန်လုံးဒီသူတို့ကိုယ်တိုင်ကလွဲပြီးသွားရင်သူတို့လှုပ်လိုက်ပြီးသွားပြီဆိုရင်အနှင်းနဲ့အမြန်ဘယ်မှာလာပေါ်လဲအမြန်ဆုံးပြောပြနိုင်တာဒီချက်ပဲနော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကတကယ်တမ်းကိုကပေါ့နော် definition markets တွေမှာ trading တို့ investment တို့လှုပ်ရင်းနဲ့တကယ်အောင်မြင်ခြင်းနဲ့ဆိုရင်အဲ့ဒီသတင်းတွေသွားဖတ်မဲ့အချိန်မှာချက်ကိုကြည့်တတ်အောင်ချက်ကိုကြည့်နိုင်အောင်ချက်ကဘာပြောတယ်လဲ market ကကိုယ်ဘာပြောတယ်လဲဆိုတာကြည့်တာဒီကျွန်တော်တို့တို့အရေးအကြီးဆုံးဖြစ်လိမ့်မယ်နော်အဲ့ဒါဒီတစ်ချက်ပေါ့နော်ကျွန်တော်တို့တို့အရန်အရေးကြီးတယ်အဲ့တော့ market တွေကနော်လူတွေဒီကျွန်တော်ခုနပြောတယ်လို့ပေါ့နော်ဟာဒါဆိုရင် market ကနောက်တစ်ခုကျွန်တော်တို့သိရမှာကျွန်တော်တို့ဝင်ရောက်လာတဲ့ financial market ကြီးဒီ two sided market ဖြစ်တယ်အဲ့တော့ကျွန်တော်တို့မှာက two sided market ဖြစ်တဲ့အတွက်ကြောင့်မလို့ buy လို့ခေါ်တဲ့ option လည်းရှိတယ်လို့ sell လို့ခေါ်တဲ့ရောင်းလို့ရတယ် option လည်းပဲရှိတယ်တကယ်တော့ကျွန်တော်တို့ကဒီ market ထဲမှာကျွန်တော်တို့မှာရောင်းပိုင်ခွင့် right လည်းရှိတယ်လို့ဝယ်ပိုင်ခွင့် buy ဆိုရင် right လည်းရှိတယ်နော်အဲ sell ကတော့ကျွန်တော်တို့ကဒါ short selling ကဘယ်လိုဆိုတာကိုကျွန်တော်ထပ်တလဲလဲ episode တွေမှာပြောခဲ့ပြီးသွားပြီနောက်မသိသေးတဲ့သူတွေဆိုတော့အဲ့ဒါအရင် episode တွေကိုပြန်ကြည့်ပါနော်အဲ့တော့ကျွန်တော်တို့သိရမှာကျွန်တော်တို့ဝင်လာတဲ့ financial market ကြီးဒီ two sided market ပေါ့နော်အဲ့တော့ two sided market ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ two sided market မှာကျွန်တော်တို့ဒီ buy ပိုင်ခွင့်ရှိတယ်လို့ sell ပိုင်ခွင့်လည်းရှိတယ်ဝယ်လို့လည်းရတယ်ရောင်းလို့လည်းရတယ်ဆိုတာကိုကျွန်တော်တို့ရင်ထဲမှာအမြဲတမ်းထားထားအာဒါဆိုရင်လူတွေကဘာကြောင့်မို့လို့နော်မဝယ်ဘဲနဲ့နော်မရောင်းဘဲနဲ့ဝယ်ပဲဝယ်နေတာလဲဆိုတော့ကျွန်တော်ခုနပြောသလိုပေါ့နော်လူအများစုက bull market မှာဝင်လာခဲ့ကြတာ
နော်ဘူမာကတ်ရဲ့နှောင်းပိုင်းနေမှာဝင်နေနောက်သူတို့ရဲ့ငွေတွေဒီအဲ့ဒီအချိန်မှာဝင်နေပြီးသွားရင်ဘဲမာကတ်ရဲ့အစောပိုင်းနဲ့အလယ်ပိုင်းနေမှာသူတို့ရဲ့ငွေတွေဒီဝင်လာတယ်အဲ့ဒီအတွက်ကြောင့်မလို့လူသစ်တွေဒီဘူမာကတ်မှာဝင်နေငွေတွေဒီဘူမာကတ်ရဲ့နှောင်းပိုင်းနဲ့ဘဲမာကတ်ရဲ့အစနဲ့အလယ်တွေမှာတောက်လျှောက်ဝင်နေအဲ့ဒီတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ကျွန်တော် forest trading မှာဆို float မိတယ်လို့ခေါ်တယ်ပေါ့နော် stall out မရှိဘူးဒီတိုင်းပဲထားတယ်ဝယ်ထားတယ်ပြန်တက်လို့ပြန်တက်လို့နဲ့နောက်ဆုံးမတက်လည်းမတက်ကောအကောင်ကြီးပြတ်သွားတာတွေဒါတွေကလူသစ်တွေတိုင်းကြုံနေရတယ်ခရစ်တိုမှာဆိုလည်းအလိုပဲကျွန်တော်အကောင်ကြီးတို့ပြတ်မသွားဘူးရှိလို့ထည့်ထားတဲ့ပတ်စံဥမာကိုဝယ်ထားလိုက်တဲ့ခရစ်တိုကကျွန်တော်ဒေါ်လာ100ဘူးဝယ်ထားလိုက်တယ်ဆိုရင်အဲ့တစ်ခါတလေကျရင်ဒေါ်လာဘိုးလောက်ပဲတန်တော့တာလည်းရှိတယ်တစ်ထောင်ဘိုးဝယ်ထားလိုက်တာအခု50 60ပဲကျန်တော့တာပဲရှိမယ်အဲ့ဒီအတွက်ကြောင့်မလို့ပြောမယ်ဆိုရင်တော့ကျွန်တော်တို့က generally ပြောရင် bear market တွေကလူတွေမပျော်ဘူးလူတိုင်းတွေအယံစိတ်ညစ်ကြတယ်မျက်ရည်ကျကြတယ်ဆုံးရှုံးမှုတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ market crash တို့ bear market တို့ဆိုလူတွေကမကြားချင်ကြဘူးဒါပေမဲ့ကျွန်တော် trading မှာတကယ်အရေးကြီးတာကဘာအရေးအကြီးဆုံးလဲဆိုတော့ market တွေနောက်ပြီးသွားရင်ကျွန်တော် next episode ကျရင်အကျဲကျွန်တော်ရှင်းပြမယ်နောက် bull market စာ temporary ပဲနော်ဘူးမာကတ်ဆိုတာအမြဲတမ်းလို့ယာယီပဲ forest တို့နော် crypto တို့ stock တို့မှာတကယ်များတာပါလေ bear market ကပိုများတာအဲ့ဒီတော့ကျွန်တော်တို့ကဒီလောကမှာတကယ်အောင်မြင်ခြင်းနဲ့ဆိုရင်အရှိကိုအရှိတိုင်းလက်ခံထားဖို့လိုတယ် market တွေ two side တဲ့နော် buy လို့လည်းရတယ် sell လို့လည်းရတယ် two side တဲ့ market အဲ့လိုပဲ condition တွေလည်းနှစ်ခုတက်တာရှိတယ်လို့ကြားတာရှိတယ်အဲ့ဒီတော့ trader တယောက်အနေနဲ့တကယ်အောင်မြင်ခြင်းနဲ့ဆိုရင်ဘာဖြစ်လို့အဲ့ဒါဆိုလူတွေကအမြဲတမ်းတက်တာကိုပဲလိုချင်တာလေဘာကြောင့်လဲဆိုတော့သူတို့ဒီခုနကပြောတယ်လို့ပေါ့နော် blind buying လို့ခေါ်တယ်ဘာမှသိမသိဘူးဝယ်ထားလိုက်တယ်တက်ရင်ငါမြတ်မယ်ဆိုတဲ့ reward ကိုပဲကြည့်ပြီးတော့မျှော်လင့်ချက်နဲ့ဝင်လာတဲ့သူတွေများလို့ bear market ဒီမှာဆိုရင်ဒဏ်မခံနိုင်ကြပဲ ਨੇ ရှုံးကြတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကတော့တကယ်အရေးကြီးဆုံးသိရမှာကဒီ trading ကိုဝင်တော့မယ်ဆိုရင်ဒီ market ဒီ two sided market ဖြစ်တယ် market condition နဲ့နှစ်ခုရှိမှာနှစ်ခုလုံးမှာရှင်သန်နိုင်မှာငါဒီtrader တယောက်ဖြစ်မယ်ဆိုတာကိုကျွန်တော်တို့ကယင်ထဲမှာအရင်ဆုံးထားထားလိုက်မယ်။နောက်အဲ့ဒါဒီတော်တော်ကိုအရေးကြီးတဲ့တစ်ချက်ပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဘာအရင်အရေးကြီးလဲဆိုတဲ့အခါကျတော့ exit strategy ပေါ့နော်။ exit strategy ဆိုတာကျွန်တော်တို့ exit လုပ်တဲ့ strategy ဒီလူတယောက်မှာနှစ်ခုရှိကိုရှိရတယ်။တစ်ခုကတော့ကျွန်တော်တို့က TP လို့ခေါ်တယ်။နောက်ကျွန်တော်တို့ဘယ်နေရာမှာအကျိုးမြတ်ယူမလဲဆိုတဲ့နော်ဟာမျိုးပေါ့အမှ targeted potential လို့လဲခေါ်ရတချို့လဲ taking profit လို့လဲခေါ်ရတော့နော်အဲ့လိုမျိုးကြိုက်တယ်လို့ကိုခေါ်လို့ဘယ်လိုပဲခေါ်ခေါ်ကျွန်တော်တို့ဘယ်နေရာမှာအမျက်ယူပြီးထွက်မလဲဆိုရယ် TB ကိုတွက်တတ်တဲ့ပညာဝန်းစားနဲ့ TB ယူတဲ့စနစ်ကျွန်တော်တို့မှရှိလို့ရှိရမယ်နောက်တစ်ခုကဘာလဲဆိုရယ်အခါကျတော့ stop loss လို့ခေါ်ရနော်ကျွန်တော်တို့ SL လို့ခေါ်ရ stop loss လို့ခေါ်ရလူတွေအများစုမကြားကျင်တဲ့အတန်ဒါပေမဲ့ကျွန်တော်တို့ဒီary exist strategy နှစ်ခုရှိလို့ရှိရတယ်။အဲ့တော့လူတယောက်ကနော်ဘာအရေးကြီးဆုံးလဲဆိုရင် trade လုပ်တော့မယ်ဆိုတာ ਨੇ ကျွန်တော်ခုနပြောသလို risk and reward management trade psychology ဒီ 90% အရေးကြီးတယ်။အဲ့တော့ဒီလောကကိုဝင်လာပြီး hey ဆိုတာ ਨੇ အဲ့ကျွန်တော်အမြဲတမ်းပြောခဲ့တဲ့အကြောင်းအရာတွေရှိတယ်။နံပါတ်1ဘာလဲဆိုတဲ့အခါကျတော့ capital နော်ဘာအရေးကြီးဆုံးလဲဆိုရင်အဲ့ဒီ capital ဒီကိုအမှန်တကယ်ဆုံးရှုံးခံနိုင်တဲ့ပမာဏဖြစ်ကိုဖြစ်ရမယ်။အာငါဒီအလုပ်ကိုလုပ်လိုက်လို့ငါတော့အရန်မြတ်တော့မှာပဲငါတော့များတော့မှာပဲ။အဲ့တော့အဲ့ဒီအမြတ်တွေရဖို့တော့ငါပတ်စံနေအများကြီးထည့်ရမယ်ဆိုတော့စိတ်မျိုးနဲ့ဆိုရင်ရှိသမျှအကုန်တကယ်ဆုံးရှုံးသွားပါလိမ့်မယ်။အဲ့ဒီအတွက်ကြောင့်မလို့နံပါတ်1ဒီလောကကို capital တစ်ခုစထည့်တယ်။ education လုပ်ဖို့အတွက်ထည့်တယ်ပဲဆိုဆိုကျွန်တော်တို့ဘယ်လိုပဲထည့်ထည့်အဲ့ဒီ capital ဒီဆုံးရှုံးသွားရင်ကျွန်တော်တို့ယင်ထဲမှာဘာဆိုဘာတစ်ခုမှခံစားမှုမရှိဘဲနဲ့ဆုံးရှုံးခံနိုင်တဲ့ပမာဏဖြစ်ရမယ်။အဲ့တော့နံပါတ်1capital တွေကအရေးကြီးတယ်။ဟဲ့ဘာလို့ capital တွေကအရေးကြီးတာလဲ။ရှင်းရှင်းလေးပဲ။ဒီလောကမှာ risk ရဲ့ reward ရဲ့နှစ်မျိုးရှိတာမလို့ reward ကိုပဲကြည့်ပြီးထည့်လို့မရဘူး။အဲ့ဒီ risk ကငါ့ကို affect ဖြစ်ခဲ့တဲ့အချိန်ကြီးငါဘလို့ခံလဲဆိုတဲ့အတွက်ကြောင့်မလို့ capital ကိုထည့်တဲ့ကကျွန်တော်တို့အပန်းတကယ်ဆုံးရှုံးခံနိုင်တဲ့ပမာဏရှိရမယ်။ဟုတ်ပြီ capital တွေကကိုအကုန် trade လို့ရလားမရဘူး။ကျွန်တော်တို့အရေးကြီးတာဘာလဲဆိုတဲ့အခါကျတော့ risk ပါsingle trade trade တစ်ခုချင်းစီမှာလဲရှင်းမြ capital တခါတယ်နောက်ကျွန်တော်တို့ gambling လုပ်တယ်လို့ထည့်လိုက်လို့မရဘူးကျွန်တော်တို့ trade တစ်ခုချင်းစီမှာဘလောက်အရှုံးခံနိုင်မလဲဥမာကိုကနောက်ဥမာအနေနဲ့ပြောတာနော်ဒေါ်လာ1000ထည့်ထားတယ်ဆိုရင်ကျွန်တော်တို့ဥမာ risk ပါ single trade ကဘလောက် trade မှာလဲဥမာ10ဒေါ်လာလားနော်အဲဒေါ်လာ20လားဒေါ်လာ30လားကျွန်တော်တို့ trade တစ် trade မှာဘလောက် trade မှာလဲဆိုတော့ risk ကိုလည်းတွက်ဘာကြောင့်နိုင်တယ်လို့ရှုံးနိုင်တယ်
နော်နိုင်နိုင်တယ်လို့ရှုံးနိုင်လို့ capital လည်းကြိုပြင်ဆင်ဖို့အရန်အရေးကြီးတယ် risk per single trade ကိုလည်းကြိုပြင်ဆင်ဖို့အရန်အရေးကြီးတယ်ပြီးသွားရင်ကျွန်တော်တို့မှာ TPO ဘယ်လိုယူမှာလဲဆိုတဲ့ strategy stop loss ကိုဘယ်လိုယူမှာလဲဆိုတဲ့ strategy ကျွန်တော်တို့မှာရှိပြီးသားဖြစ်ရမယ်နော်အဲ့တော့ကျွန်တော်တို့ဟာ news တွေကိုသွားဖတ်ပြီးတော့နော်အားဘလို့ကတော့ဘလို့ဖြစ်သွားပြီ USD ကတက်တော့မှာရွှေကတက်တော့မှာ Bitcoin ကဘလို့တက်တော့မှာဆိုအဲ့လိုသတင်းတွေကနေ speculate လုပ်လိုက်တာကိုဖတ်ပြီးတော့ကျွန်တော်တို့က TV လည်းမသိဘူး stock loss လည်းမသိဘူးဆိုရင်ကျွန်တော်တို့ဒီမျက်နေတော့အကောင်းပေါ့ဗျာအဲ့ဒါကြောင့်လူတွေက bull market ကိုကြိုက်ကြတာဗျာ bear market လည်းဖြစ်လဲဖြစ်ကောဘာဖြစ်လာကိုယ်ပိုင်ဆိုင်မှုတွေဆုံးရှုံးလာတယ် forex မှာဆို stock loss တွေထိမယ် crypto မှာဆိုရင်တနေ့တခြားမှာကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေရောကြလာတဲ့အခါမှာဒါတွေကိုကြည့်ရင်းနဲ့အနောက်ဆော့ဖ်ဝဲဖြစ်ကြတယ်ထိခိုက်ခံစားဆုံးရှုံးကြရတယ်အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒါကြောင့်ကျွန်တော် news တွေကိုအရင်မုန်းတယ်ဆိုတာခြားကြောင့်မဟုတ်ဘူးအဲ့ noise တွေဒီလူတွေကိုမောင်းသွင်းတာအဲ့တော့တကယ်တမ်းကအရေးအကြီးဆုံးနဲ့တကယ်အမှန်တရားကျွန်တော်တို့ဒီ risk ကိုလုံးဝထည့်မတွက်လို့မရဘူးအဲ့တော့ကြောင့်မလို့ capital ကိုစထည့်ကြတဲ့ရလဲ risk ကိုတွက်ရမယ်နောက်ပြီးသွားရင် single trade တစ်ခုချင်းစီ trade တိုင်းမှာလဲ risk ကိုတွက်ရမယ်တထောင်ရှိရင်တထောင်လုံးပြစ်ထည့်လိုက်လို့လုံးဝမရဘူးပြီးရင် exit strategy တွေတိတ်အရေးကြီးတယ်ကျွန်တော်တို့ TB ဘယ်လိုယူမှာလဲ stop loss ဘယ်လိုယူမှာလဲအဲ့ဒါမှာ just one trade နော်ကျွန်တော်တို့ဒီ business မှာ trade တစ်ခုကို trade လိုက်တိုင်းမှာကျွန်တော်တို့သူ့အတူ bull market ပဲဖြစ်ဖြစ် bear market ပဲဖြစ်ဖြစ်ကျွန်တော်တို့ calculate လုပ်လိုက်တဲ့ technical analysis တွေအရေးကြီးဆုံးပဲအဲ့ဒီ technical ကနေပြီးတော့ကျွန်တော်တို့ analysis လုပ်တိုက်တဲ့ market condition နဲ့ကျွန်တော်တို့နေဟာလွဲချော်သွားတယ်ဆိုကျွန်တော်တို့ trade စာပဲ suffer ဖြစ်မှာဖြစ်တယ်မဟုတ်ရင် account တစ်ခုလုံးစာ even တချို့သောသူတွေဆိုရင်ဘဝတစ်ခုလုံးစာတောင်မှထိခိုက်သွားတဲ့သူတွေအများကြီးရှိတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့က definition market သုံးခု stock ban ဖြစ်စေ forex မှာဖြစ်စေ crypto မှာဖြစ်စေဘာအရေးအကြီးဆုံးလဲဆိုရင်ကျွန်တော်ခုနပြောသလို risk ကိုအတိအမှတ်ပြုလက်ခံဖို့ဒီအရေးအကြီးဆုံးပဲနော် risk ကိုအတိအမှတ်ပြုလက်ခံမှာ capital ထည့်ရမှာလဲ risk ကိုတွက်မယ် single trade မှာလဲ risk ကိုတွက်မယ်ပြီးသွားရင် exit strategy လို့ခေါ်တဲ့ငါမြတ်ဘယ်နေရာမှာအမြတ်ယူမှာလဲသတင်းဖတ်ပြီးတော့အရန်တက်တော့မှာပဲဥမာ bitcoin ရတစ်သိန်းရောက်ရင်ငါတော့အမြတ်ယူမယ်ဆိုတာမျိုးဒီအဲ့ဒါ exit strategy လုံးဝမဟုတ်ပါဘူးနော်ကျွန်တော်တို့မှာ exit strategy ရှိရမယ်နော်သူ့မှာရှိတဲ့ရှိတိုက်တဲ့ stop loss ရှိရ bear market မှာပေါ့နော်ဥပမာကျွန်တော်တို့ကဒါတစ်ချက်လောက်သွားကြည့်ရအောင်နော်အဲ့တော့ဆိုကြပါစို့ကျွန်တော်တို့ဒီမှာဆိုရင် sorry ကျွန်တော်ဒီမှာထားပါတော့ BTC market မှာကြည့်လိုက်မယ်နော်ဒါဆိုရင်ဒါအရင်လောက်ခရေကကျွန်တော်ဆွဲထားတဲ့ chart တစ်ခုပေါ့နော်ကျွန်တော် team member တွေကိုလည်းကျွန်တော်ဒီကောင်လေး sharing လုပ်ဖြစ်ခဲ့အဲ့တော့ကျွန်တော်တို့ကဟိုခုနပြောခဲ့တယ်လို့ပေါ့နော်ကျွန်တော်တို့ဒီ retail trader တွေဖြစ်တဲ့ဒီလောကမှာအသေးဆုံးပဲအဲ့တော့အကြီးကြီးတွေကဘာလုပ်နေကြလဲကျွန်တော်တို့အမြန်ဆုံးလာပြောပေးမှာချက်ပဲအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ chart ကိုတေးချာကြည့်တယ်အဲ့တော့အရင်လားတွေတုန်းကဆိုကျွန်တော်ပြောခဲ့တယ် okay market ကနော်ကျွန်တော် project expansion ဆိုကျွန်တော်ဒါကို sharing လုပ်ခဲ့တယ်နော်ဒီ high ကနေဒီ low ကိုဆင်းတယ်ပြီးတော့ဒီ area တို့ကထပ်တက်တယ်ဒီ high တစ်ခုကိုဖြစ်တယ်အဲ့တော့ဒီလိုဆွဲလိုက်တဲ့အခါမှာကျွန်တော်တို့တကောင်ဒီ descending channel range တွေဝင်လာပြီအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ channel support ကို focus လုပ်ခဲ့တယ်အဲ့ဒီမှာပါပေါ်ခဲ့လဲဆိုတော့ hammer ပေါ်တဲ့အတွက်ကြောင့်မလို့ buy နေအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီမှာပြန်ထွက်တယ်ပြီးတော့ဒီနေရာမှာမလုပ်လဲဆိုတော့ sell လုပ်တယ်နော်အဓိကကျွန်တော်တို့ကနော်ကျွန်တော်တို့က sell လုပ်တယ်ဆိုရင်နေရာမှာအားလုံးကကျင်းတည်ကြမှာမဟုတ်လို့လားအဲ့ဒီလိုမျိုးသဘောမဟုတ်ဘူးကျွန်တော်တို့ဒီမှာဆိုရင်ဒါ bearish engulfing ကဒီနေရာမှာပေါ်သွားတယ်အဲ့တော့ market edge အနေနဲ့ပြောမယ်ဆိုကျွန်တော်ဒီကောင်ဒီဒါက descending channel descending channel ရဲ့ဘာလဲဆိုတဲ့အခါကျတော့ resistant အဲ့ resistant မှာကျွန်တော်တို့ကိုအယောင်းဝင်နေဆိုတော့ဘယ်သူကလာပြေးပြီးတော့ပြောလဲဆိုတော့ဒီမှာ bearish engulfing ကပြောတယ်အဲ့ဒီအတွက်ကြောင့်မလို့နောက်ခုနကျွန်တော်ပြောတဲ့ exit strategy ကိုကျွန်တော်ပြောချင်တာနောက်ဘာလဲဆိုတော့ကျွန်တော်တို့ဒီအပေါ်မှာနော်ဒီအပေါ်မှာဘာလောက်လိုက်လဲဆိုတဲ့အခါကျတော့ခုနကပြောတယ် stop loss ကိုနော်ခုနကပြောတယ် stop loss ကိုထားလိုက်တယ်နော် stop loss ကိုထားလိုက်တယ်အဲ့တော့ဟာတက်သွားရင်ဘယ်လိုလုပ်မလဲတက်သွားရင်ကျွန်တော်တို့ကအဲ့ဒီ single trade အတွက်ယူထားတဲ့ risk ကိုကျွန်တော်အဆုံးရှုံးခံလိုက်ရှုံးခံလိုက်နော်ရှုံးသွားမယ်ကျွန်တော်တို့ stop loss ထိမယ် okay ဒီ tracer ကျွန်တော်တို့ပြီးသွားမယ်ဆိုလိုတဲ့တော့ပြီးသွားမှာကျွန်တော် analysis တွေ market တွေကိုပြန်လုပ်မယ်ဒီ log ကဒီ market တွေကိုကျွန်တော်ပြန်ဝင်လာမယ်နောက်ကိုယ့်ရဲ့ strategy ကအရင် trade တခုထပ် trade မယ်နိုင်တာရှိမယ်ရှုံးတာရှိမယ်ဆိုလိုတဲ့ဘောကကျွန်တော်တို့က market ကြီး stock market ကြီးပဲပျို့ပျို့ crypto market ကြီးပဲပျို့ပျို့ကျွန်တော်တို့ trade လုပ်လိုက်တိုင်း invest လုပ်လိုက်တိုင်းဒီ market နဲ့ကျွန်တော်တို့ကတခုပြီးသွားတိုင်းမှာကျွန်တော်တခါပွဲပြတ်နေဖို့လိုတယ်ဒါမှကျွန်တော်တို့ကဒီ market ထဲကိုပြန်ပြန်ပြီးရှင်းတန်ပြီးတော့
ပြန်ရောက်လာနိုင်မှာเนาะအဲ့တော့ risk ကို aware လုပ်ဖို့လိုတယ်အဲ့တော့ထားပါတော့ဒီနေ့တော့ကျွန်တော် TP ထီးတယ်ကျွန်တော်ဒီစုံလောက်မှာမှန်ပြီးတော့မလုပ်ထားလဲဆိုတော့အဲ TP ပေးထားတဲ့အတွက်ကြောင့်မို့ကျွန်တော် TP ထီးเนาะထားပါ TP ထီးတာရေးမကြည့်ဘူးအဓိကကျွန်တော်ခုနပြောခဲ့တယ်လို့ပေါ့เนาะဘာကြောင့်ရောင်းခဲ့တာလဲ market edge ကရှင်းတယ်ဒီ ascending channel ကိုကျွန်တော် aware လုပ်ခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့ဒီမှာ bearish engulfing ကြောင့်ရောင်းနေကျွန်တော်တို့ဒီမှာဒီနေ့ TP ယူလိုက်တယ်เนาะအဲ့တော့ဒီ TP ထိသွားရခြင်းအကြောင်းရင်းနေမှာ okay အော်တော်တော် bearish ဖြစ်သွားတယ်ဘာကြောင့် bearish ဖြစ်လဲဆိုလိုတဲ့သဘော recession ပဲဖြစ်ဖြစ်သူကသူ crypto market US crash ဖြစ်ဖြစ်အဲ့ဒါကျွန်တော်တို့ကိစ္စမဟုတ်ဘူးเนาะကျွန်တော်တို့အတွက်အရေးကြီးတာနံပါတ်1ကကိုထည့်လိုက်တဲ့ capital ကကိုအမှန်တကယ်အဆုံးရှုံးခံနိုင်မှုနံပါတ်2ကဘာလဲအဲ single trade ပေါ့နော် risk ကို aware လုပ်တဲ့အတွက်ကြောင့်မလို့ single trade တစ်ခုချင်းစီမှာကျွန်တော်တို့ဒီ risk ကိုဂျူမယ်ဒါမှကျွန်တော်တို့က stop loss ကိုပေးမယ်အဲ့ဒါမှဘာလုပ်လို့ရမလဲဒီအတွက်ကျွန်တော်တို့ position sizing တွေ့ရတယ်နော် position sizing တွေ့ပြီးတော့ trade လုပ်တယ်နော်အဲ့တော့ဒီမှာဆိုရင် okay edge ကဘာလဲကျွန်တော်တို့ဒီမှာ ascending channel descending channel ရှိတယ်သူ resistance မှာ bearish engulfing ပေါ်လာတယ် okay market edge ရှိတယ် candle ရှိတယ်ရောင်းတယ်ရောင်းတယ်ဆိုပေမဲ့ကျွန်တော်တို့ဒီဘာပေးထားပြီးသားလဲ stop loss stop loss ထိရင်အဲ့ဒီ the trade စာအတွက် single risk ကိုကျွန်တော်ပေးလိုက်ပြီးပြီးသွားပြီအဲ့တော့ stop loss ထိတဲ့အခါလဲထိမယ်ဘာလို့လဲဆိုတော့ nobody knows ပဲ market ကိုဘယ်သူမှ exactly အတိအကျဘယ်သူမှမပြောနိုင်ဘူးကျွန်တော်လည်းမပြောနိုင်ဘူးအဲ့ဒီအတွက်ကြောင့်မလို့ကို market edge နဲ့ကို candle နဲ့ okay ဒါဆိုရင် main stop loss exit strategy round side ကိုတွားရင် market ကကိုမှန်းထားတာနဲ့စန့်ကျင်ဘက်ကိုတွားရင်မလုပ်နဲ့အဲ့ကျွန်တော် stop loss ယူမှာပေါ့ okay ဒါဆိုရင်ဘယ်မှာ trade နောက်ဘယ်မှာဘာကြောင့် trade ခဲ့ရဆိုတာရှိတော့ကျွန်တော်ဘယ်မှာ TP ယူမယ်ဆိုတာရှိတယ်အဲ့ဒီအတွက်ကြောင့်မလို့ဘာဖြစ်လဲဆိုတဲ့အခါကျတော့ကျွန်တော်ဒီမှာ TP ထိသွားတယ်အပေါ်တက်ရင်ကျွန်တော်ဒါကျွန်တော်နဲ့စန့်ကျင်သွားမယ်ဒါဆိုရင် stop loss ကိုယူမယ်အဲ့ဒါဟာဘာလို့ခေါ်တာလဲဆိုတော့ကျွန်တော်တို့က exit strategy လို့ခေါ်တာအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့က risk ကို aware မလုပ်တဲ့เนาะ so called strategy တွေအားလုံးတွေတုံးလို့လုံးဝမရအောင်အဲ့တော့ပြောချင်တဲ့သဘောကကျွန်တော်တို့က trading ကိုတကယ်စိတ်ဝင်စားတယ် trading ကိုတကယ်အောင်မြင်အောင်လုပ်ချင်တဲ့သူဆိုရင်ကျွန်တော်ပြောသလိုပဲသတင်းတွေဖတ်ပြီးတော့ trade လုပ်လို့လုံးဝမရပါဘူး stop loss မရှိဘဲနဲ့ trade လုပ်လို့လုံးဝမရပါဘူးဒါဆိုရင်ဘာအရေးကြီးဆုံးလဲဆိုရင်ကျွန်တော်တို့က risk ကိုအတိအမှတ်ပြုဖို့အရေးကြီးတယ် capital ကိုနော်ကိုမှန်တကယ်ဆုံးရှုံးခံနိုင်တဲ့ capital ကိုပဲထည့်ပါပြီးသွားရင်ကျွန်တော်တို့ကဘာအရေးကြီးလဲဆိုတော့ single trade ပါ risk မှာနော်တိတိချာချာအဲ့ဒီ percent ကိုယူပါပြီးတော့ stop loss အမြဲတမ်းထားပါအဲ့တော့ကို trade မှာ trade လုပ်မယ် percent ရယ် stop loss ရယ်ပေါင်းမှာကျွန်တော် position sizing တွက်လို့ရမယ် stop loss ဘယ်နေရာယူမလဲပေးမယ်ပေးပြီးသွားပြီဆိုရင်အဲ့ stop loss ကိုကျွန်တော်တို့မဖြုတ်ပါနဲ့အရှုံးခံပါနော် market ဒီအခုကိုနဲ့ဒါကကျွန်တော်တို့ကတော့ဒါကိုရဲ့ market edge နဲ့ candle တိုင်းတွားလို့မတွားရင်ကျွန်တော် exit strategy ပါရှိမယ်ကျွန်တော် stop loss ရှိမယ်ကျွန်တော်တို့ဒီ market ထဲကထွက်သွားမယ် okay market ကတော့ now technical အရာငါ analysis လုပ်လိုက်တာကြာမယ်လို့တွက်ထားတယ်ဒါပေမဲ့မကြဘူးတက်သွားတယ်တက်သွားရင်ဘာဖြစ်လဲကျွန်တော် stop loss ထိမယ်ဒါပဲလေးရှင်းရှင်းလေးပဲပြီးသွားမယ် trade ပြီးသွားရင်ဘာဖြစ်လဲကျွန်တော်က now ကိုဒါကတော့ loser တော့ရှုံးတာဘယ်သူမှမပြောဘူးအမြန်ဆုံးပြန်တိဆောက်ပြီးဒီ market ထဲကို analysis လုပ်မယ်ပြန်ဝင်လာမယ်ဒါပဲကျွန်တော်တို့အမြဲတမ်းဒီလိုပဲဒီ trader life ကိုဖြတ်တန်းသွားရမှာနော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီခုနပြောခဲ့တယ်လို့ပေါ့နော်ကာလာတွေအကြာကြီးရှိမယ်အဲဒီ9နှစ်လောက်ရှိသွားတဲ့အခါမှာလူတွေဘယ်လောက်ပဲကြံတယ်9နှစ်လောက်ရှိဘယ်လောက်ပဲကြံတော့လဲဆိုတာဘာကြောင့်မကြံတော့လဲဆိုတော့သူတို့ဒီအဲ့လိုတဖြည်းဖြည်းချင်းနဲ့မြင်းပြီးတော့ကျွန်တော် trade မလုပ်ဘူးနော်များများနဲ့မြင်ရကြတော့ရှိသမျှ capital အကုန်ပြစ်ထည့်တယ် education ကိုမစုဘူးအဲ့တော့ရဖို့ပဲတွေးပြီးတော့တွိုင်းနေနောက်ဆုံးညဒီလောကလွင့်စင်သွားတာကျွန်တော်တို့အဲ့လိုလုံးလို့လုံးဝမရဘူးအဲ့တော့အရေးကြီးဆုံးက trader life မှာ risk ကိုအတိမတ်ပြုပါအဲ့တော့ risk ကိုအတိမတ်ပြုမှာ stop loss ဘယ်နေရာမှာယူမလဲ TP ဘယ်နေရာမှာယူမလဲဆိုရယ် exit strategy ကရှိလာမှာ market ကြီးဘာဖြစ်ဖြစ်တော့သူ crash ဖြစ်ရုံမကလို့ဘာပဲဖြစ်သွားကျွန်တော်တို့အတွက်အရေးမကြီးဘူးကျွန်တော်တို့အတွက်အရေးကြီးတာက trade တိုင်းမှာ risk ကိုအတိမတ်ပြုပြီးတော့ stop loss နဲ့ TP exit strategy ကိုတည်တည်ချာချာထားထားဖို့ပဲဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကို sharing တကယ်လုပ်ချင်တာပါဘာကြောင့်လဲဆိုတဲ့အခါကျတော့ market crash ဖြစ်တဲ့အခါဒီမှာကျွန်တော်လူတွေဒီအယံကိုဘာဖြစ်ကြလဲဆိုတော့ထိခိုက်ခံစားကြရတဲ့အတွက်ကြောင့်မို့လို့အဲ့ဒါအောင်မဖြစ်စေချင်လို့ဒီ video လေးကို sharing လုပ်လိုက်တာဖြစ်ပါတယ်အားလုံးအတွက်အများကြီးကြိုးရှိမယ်လို့ယုံကြည်ပါတယ်ကျေးဇူးများကြီးတင်ပါတယ်